الحمد لله الحمد لله وكفى وسلام على عباده الذين اصطفى اما بعد فاعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وبالوالدين احسانا وبذل القربى واليتامى والمساكين والجار ذي القربى والجار الجنب والصاحب بالجنب صدق الله العظيم ဂျီနိုလီဇာအတဲ့တာနာတော့ကရှင်သူတော်စင်ပေါင်းတို့ခင်များကျွန်တော်ဒီနေ့အစီအစဉ်ပါဟာဇတ်မော်လနာပီးရ်ဆူလ်ဖကာအမတ်ဆာဘနခရှဘန်ဒီဒါမတ်ဘရကာတုံတခင်ရေခေါချာဌာရဲဘယန်တဘုတ်ဖြစ်တဲ့အင်းကြီးချင်းနေနဲ့ပသက်တဲ့ဝိတ္တရားအချောင်းကိုကျွန်တော်တင်ပြသွားမှာဖြစ်ပါတယ်လီဇာအတဲ့မိတ်ဆွေညီน้องများခင်များအင်းကြီးချင်းရဲ့ပသက်တဲ့ဝိတ္တရားဆိုတာ နော်အစ္စလာမ်တာဒနာရောမှာအင်တာမတ်ကိုပဲအလေးအနက်ပြီးပြီးတော့ညွှန်ကြားထားတဲ့ဝေတရားတစ်ခုဖြစ်တယ်။ဘူခါရီကျမ်းမှာတမရမျာကြီးဆလောဆမ်မိတ်ရွယ်ချက်တခုလာရှိထားတယ်။မန်ကာနယူမီနူဘီလလာဟီဝလယောမီလအာကီရ်ဖာလယုကရမ်ဂျာရာပဒူဟာရဲအလာရှိမတ်တခေနကိယာမတ်နေ့ကိုအီမန်ယူထားလဲ။နော်အဲ့ဒီလူဟာသူ့ရဲ့အိမ်ကြီးချင်းကိုနော်ဂုံပေးလိမ့်မယ်။ ဒါတော့အလရှင်မတခင်းနဲ့ကယာမတ်နီအပေါ်မှာအီမန်ယူထားတဲ့သူမှန်တယ်ဆိုရင်သူအိမ်ီးချင်းကိုဂုံပေးရလိမ့်မယ်။နော်ဒီစတိုတရ်မှာတမတော်အမိတ်ရှိတဲ့ဖလီယိုဆင်အီလာဂျာရီ။နော်ကိုယ့်ရဲ့အိမ်ီးချင်းတွေကိုအင်တမတ်ကိုပဲအကောင်ဆုံးဆတ်ဆန်ပါဖလာယုအိုဒီဂျာရာ။ကိုယ့်ရဲ့အိမ်ီးချင်းတွေကိုဒုက္ခမပေးနဲ့။ အဘူဒါဝုဒ်ခြိုင်းရဝတ်မှာဆိုရင်တလောက်အထိလာရှိတယ်တမန်မြတ်ကြီးဆလောဆံအမိတ်ရှိတယ်မာဇာလာဂျီဘရီလူယုဆွီနီဘီလ်ဂျာဟတ္တာဇနန်တူအန်နဟူဆေယုဝါရီသုနော်ဂျီဘရအီလ်ကောင်းကြီးတမန်ကားတဲ့ငါကိုရောစီလာပြီးတော့အင်းနီးချင်းနဲ့ပတ်သက်တဲ့ဝိတ္တရားကိုတလောက်အထိတလောက်အထိလာလာပြီးပြောတယ်နော်ငါကိုရောတလောက်တောင်းမှထင်မိတယ်လူတယောက်ွယ်လွန်သွားရင်သူ့ရဲ့နော်အမွေတွေကတချို့ကိုအင်းနီးချင်းကိုတော့ပေးမလာလူရော ထင်မိတယ်လေစာတဲမိတ်ဆွေနေနောင်များခင်ဗျာဒီတော့ကျွန်တော်တို့ဒီဟာဒီသ်ကနေစဉ်းစားကြည့်เนาะအိမ်ကြီးချင်းရဝိတရားဖလောက်တော်မှရှိလေဒါကြောင့်အစ္စလာမ်တာဒနာမှအိမ်ကြီးချင်းရဝိတရားကိုတိတ်ကိုမှအလေးနဲ့ထားပြီးတော့เนาะညွှန်ကြားမှုတွေပြုလုပ်ထားတယ်။နောက်ဟာဒီသ်တော်တစ်ပုဒ်မှလာရှိတယ်လူတစ်ယောက်ကတမန်တော်မြတ်ဂျီဆလ္လာလာဟူအလัยဟိဆမ်စီရောက်လာတယ်အိုအလ္လာဟ်ရဲ့အချစ်တော်เนาะကျွန်တော်ဟာလူကောင်းလား တော်လူซိုးလားဆိုတာကျွန်တော်ကိုကိုကိုဘလို့သိနိုင်မလဲကျွန်တော်ကိုကိုကိုလူကောင်းလားလူဆိုးလားဆိုတာဘေးပုံပိနေနဲ့သိနိုင်မလဲအဲ့ဒီခါတမန်မြတ်ကြီးဆက်လောက်ဆံကအမိရှိတဲ့အသိအိမ်ကြီးချင်းကိုတွားပြီးမိလိုက်အကဲရဲ့အိမ်ကြီးချင်းကအသိကိုလူကောင်းလို့ပြောရင်အာသာအသိအမှန်တကယ်ကောင်းတဲ့သူဟို့လို့ပဲလေစာအတဲမိတ်စိနေတော့မြခင်မရေတော့လူတယောက်ကောင်းလားဆိုးလား อติไนสงปโกกอ่ะตุยเอ็งนี้จินเบะถ้าจ่าวเลยเวเปญเรารู้ลูเตียวเนปะตะบีอะเปอยู่เลุ้มเมลูเตียวเนปะตะบีเรารู้ตาเปตะมีอยู่เลุ้มเมสุโลชิงเนาะบาลุจะเลยตุยปองวินเจมาตวาบีสงซั้นเนตุยเบ้เนเลตุยเอปองซันบะลูเลอะรอตุยเอคาแรคเตอร์โกอติไนสงกาตุยเอ็งนี้จินเบะไอ้อื่นถั่วจ้อมหมดโหลเลเบะ တမန်မှာဆလာအုံးဒီလိုမျိုးရှိလိုက်တာအတဲ့အိမ်နီးချင်းကိုတော်ပြီးမေးလိုက်အကယ်၍အိမ်နီးချင်းကအတဲ့ကိုလူကောင်းလို့ပြောတယ်ဆိုရင်အတဲ့အမှန်တကယ်လူကောင်းဖြစ်လို့ပဲနော် North East တော်တရားမှာတလောက်အထီလာရှိထားတယ်လူတယောက်နော်လူတယောက်သူ့ရဲ့အိမ်နီးချင်း၃ဦးစလုံးသူ့ရဲ့၃ဘက်လုံးကအိမ်နီးချင်းတွေကသူ့ကြောင့်စိတ်ချမ်းသာရတယ်ဆိုရင်နဲ့အဲ့ဒီလူ꿜လွန်သွားရင်အဲ့လာသူ့ရဲ့ကုန်နာတွေအားလုံးကိုမာဖပြုတ်လောက်ပေးတော်မူလိုက်လိမ့်မယ် နော်ဒီတော့ဒီဟသမှာတမန်မဆလာအစံကအင်ဒီဂျင်၃ဘတ်ဆိုပြီးတော့တမန်တော်အမိန့်ရှိထားတယ်။နော်ဘာလို့အင်ဒီဂျင်ကို၃ဘတ်လို့တမန်တော်အမိန့်ရှိရလဲဆိုလို့ရှင်နော်မြားတော်အဖြစ်နော်ကျွန်တော်တို့စီမှာအင်ဒီဂျင်က၃၃ဘတ်ဘတ်၃ဘတ်မှရှိတယ်။ဘတ်လည်းဆိုရင်အင်ဒီဂျင်မျက်နှာစာကတော့ဒါလမ်းလေးမျက်နှာစာမှာတော့အင်ဒီဂျင်မရှိဘူး။ကိုယ်အင်ရဲ့မျက်နှာစာကတော့လမ်း နော်ဒီလိုမျက်နှာစာကိုဖယ်လိုက်ကိုအင်ရဲ့ညာဘက်မှာအင်ဒီချင်းအင်ရှိမဲကိုအင်ရဲ့ဘယ်ဘက်မှာအင်ဒီချင်းရှီအင်ရှိမဲကိုအင်ရဲ့အနောက်ဘက်မှာအင်ဒီချင်းအင်ရှိမဲအဲ့ဒါ၃ဘက်နော်ညာရဲ့ဘယ်ရဲ့အနောက်ရဲ့မျက်နှာစာလမ်းနော်အဲ့ဒီအဲ့အတွက်ကြောင့်မလို့တမရမတ်ဆက်လာအောင်ကအဲ့ဒီ၃ဘက်လုံးကအင်ဒီချင်းနေသူ့ကြောက်စိတ်ချမ်းသာရတယ်ဆိုလို့ရှိရင်ねနော်အဲ့ဒီလုခွေလွန်သွားတဲ့အခါအဲ့ဒါသူ့ရဲ့အဖြစ်ကွနာတွေအလုံးကိုမတ်လုပေးတော့မှုလိုက်လိုက်မယ်လိမ့်စာတမိတ်စင်းဒီနောက်များခင်များ နော်ဒါတော့နော်ကျ आ, ွန်တော်တို့ပုံမှန်နော်ဟိုမြေကြီးပေါ်မှာစောက်ထားတဲ့ဟိုအိမ်လေးနဲ့ပတ်သက်ပြီးပေါ့နော်အခုဒီဘက်ခင်မှာဆိုရင်တော့နော်ဟိုတိုက်အိမ်လေးတိုက်အိမ်လေးဆိုရင်အိမ်ကြီးချင်းကတိထတ်တောင်းပူပြီးများတဲ့ကိုယ့်ရဲ့ညာဘက်ပြီးမှရှိမယ်ဘယ်ဘက်ပြီးမှရှိမယ်ကိုယ့်ရဲ့အောက်ထပ်မှရှိမယ်ကိုယ့်ရဲ့အပေါ်ထပ်မှရှိမယ်လေစာတဲမိတ်စင်ညှင်းတော့မြတ်ခင်များကျွန်တော်တို့ကအိမ်ကြီးချင်းနဲ့ပတ်သက်လာရင်များသောအားဖြင့် နော်ဒီပံမျိုးပေါ်ဒီမှာဆိုရင်파တိ파타နေကြเนาะသူကသူကိုကကိုပဲเนาะပြဿနာမဖြစ်ရင်ပြီးတာပဲเนาะပြဿနာမဖြစ်အောင်နေတလောက်ပဲအင်းကြီးချင်းရဲ့ဝိတရားလို့ထင်တယ်เนาะအမှန်တကယ်တော့ဒါအနောက်တိုင်းရဲ့ပုံစံဖြစ်အင်းကြီးချင်းနဲ့파တိ파타နေတဲ့အင်းကြီးချင်းနဲ့ပြဿနာမဖြစ်အောင်နေတယ်တလောက်ကိုပဲအင်းကြီးချင်းရဲ့ဝိတရားလို့ထင်တာအနောက်တိုင်းရဲ့ပုံစံအဆင်ပဲရှိသေးတယ်အစ္စလာမ်ရဲ့လမ်းညွန်ချက် ကိုမပြည့်မီသေးဘူးအစ္စလာမ်ရဲ့လမ်းညွှန်ချက်ကအင်းဒီချင်းနဲ့ပတ်သက်ပြီးတလောက်ပဲမဟုတ်ဟာဒီသ်တော်တိယမှာတမရမျာချီဆလာဝဆံမမိရှိထားတယ်လယ်ဆလမုအ်မင်အလဇီယရှ်ဘောဝဂျာရူဟူဂျာအိအွန်အီလာဂျမ်ဘီ။တော့ तू हारे ပြည့်ပြုံတဲ့ तू ပြည့်ပြုံတဲ့မုအ်မင်တစ်ယောက်မဟုတ်။ तू ဘယ်လိုလူလဲဆိုရင် तू ကိုယ်တိုင်တော့ဗိုက်ပြည့်အောင်စားတယ်။သူရဲ့အင်းဒီချင်းအဲ့ဒီအချိန်မှာဗိုက်ဆာနေတဲ့ဆာလောင်ငတ်မို့နေတယ်။ နော်ဒီတော့တရေအလိုသဘောဟာပါလေဆိုရင်နော်ကိုအစင်ကောင်းကောင်းပြည်နေတဲ့ကိုဣမာကိုအကုံအလုံးစုံပြည်စုံနေတဲ့တစ်ဖက်မှာကိုအိန်းနေချင်းအများကြီးလိုအပ်ချက်တွေရှိနေတဲ့အိန်းနေချင်းကိုတစ်ချက်တောင်ငဲ့ပြီးတော့မကြည့်ဘူးအဲ့ဒီလိုဟာပြည်ပြည်စုံတဲ့ moment မဖြစ်နိုင်ဘူးနော်ဒီစတော့တရားမှာဟာဇတ်အိုင်ရှာတခင်မကနော်တမန်မချစ်ဆလောဆမ်ကိုရှောက်ထားတယ်နော်ဥကိုတော့နော်ကျွန်မရဲ့ပုံရင်းချင်းမှာအိန်းနေချင်းနှစ်ဦးရှိတယ်အိန်းနေချင်းနှစ်နှစ်ခုရှိတယ်ဒီတော့ကျွန်မ လက်ဆောင်ပေးမယ်ဆိုရင်ဘယ်အိမ်ငှင်းကိုပေးရမလဲအဲ့ဒီခါတမရမတ်ဆလောက်ဆမ်အမိတ်ရှိတယ်အီလာအကရဘီဟီမာမင်ကာဘာဘန်နော်တကပောက်အရာအဲ့ဒီနှစ်ဦးမှာဘယ်သူတကပောက်ကအတင်းနဲ့ပူပြီးတော့နှီးလေသူ့အပေါ်မှာပူပြီးတော့ဟက်ရှိတယ်သူ့ကိုပူပြီးတော့ဦးစားပေးပြီးပေးရမယ်ဒါကြောင့်ကျွန်တော်တို့တွေနော်အများကြီးဒီလိုလူတွေရှိတယ်နော်ကိုယ့်အိမ်မှာအလှတန်းလုပ်တယ်ကိုယ့်အိမ်မှာအချွေးမွေးလုပ်တယ်ကိုယ့်အိမ်မှာချက်ပြုတ်တယ် chapter 2မိအဝေးကြီးကိုတော်ဖို့လေเนาะအဝေးကြီးအဝေးကြီးအဝေးကြီးကအသည့်အွန်းနေကိုပို့တယ်။လုံးမစင်အဝေးကြီးကအသည့်အွန်းနေကိုခေါ်ပြီးတော့အိမ်မှာဖိတ်ကြွေးတယ်။ဒါမဲ့ကိုရေအင်းကြီးချင်းเนาะကိုဟိုဘက်ပြီးအင်းဒီဘက်ပြီးကိုတကပောက်နေအနည်းဆုံးနေရာမှာရှိနေလဲသူတွေကိုเนาะကျွန်တော်တို့ပို့ပို့လဲတဏိမယဖိတ်ပို့လဲတဏိမယဖြစ်သွားတယ်။အဲ့ဒီလို့မဖြစ်ရအောင်เนาะကိုနေတကပောက်ဘလောက်နီးလဲအဲ့ဒီလို့အပေါ်မှာကိုရေเนาะသူ့အပေါ်မှာဝတ္တရားအရှိဆုံးပဲ။ نوحدي استمر ما تمر ماتي صلى الله وسلم اذا تاكل عليك سبي جاريكا فدعي في يده شيئا فان ذلك يجر الموت نو اكي يوي اتين နော်အိမ်ကြီးချင်းအိမ်ကခလေးတယောက်ယောက်လာတယ်ကိုအိမ်ကိုကိုအိမ်ကြီးချင်းအိမ်ကခလေးတယောက်ယောက်လာတယ်ဆိုရင်တည်းအဲ့ဒီခလေးရဲ့လက်ထဲမှာစားဘူးတောက်ဖို့နော်မုတ်တချို့ထဲကိုထည့်ပေးလိုက်တဲ့နော်အဲ့ဒီလို့ထည့်ပေးလိုက်ခြင်းကြောင့်အိမ်ကြီးချင်းနဲ့ကိုရဲ့အချားမှာပူပြီးတော့ချစ်ခင်မှုတွေတိုးပွားစေတယ် 리즈ာတဲ့မိတ်ဆွေနင်းအောင်မြတ်ခင်မြာနော်အင်ဒီချင်းရဲ့ဝတ္တရားကိုတမရမတ်ဆက်လို့ဆံဘလောက်တီကူစိုက်ခိုင်းလဲဆိုရင်နော်အင်ဒီချင်းနေမကအောင်အင်ဒီချင်းရဲ့အင်ကခလေးကိုတောင်းမှာနော်သူကိုအင်ရောက်လိုင်းသူကိုဒီတိုင်းပြန်မလုပ်လိုက်နေသူ့လက်သေးကိုမုန်လေးတစ်ခုထည့်ပေးလိုက်ဟိုဘက်အင်ဒီချင်းတွေ့တဲ့အခါပျိုးသွားတာဗောအိုးငါ့ခလေးကိုတောင်းမှာသူတို့မုန်လေးထည့်ပေးလိုက်တယ်သူပူပြီးတော့နော်ဒီအင်ဒီချင်းအပေါ်မှာပူပြီးခင်မင်လာလိမ့်မယ်ပူပြီးတော့ချစ်လာလိမ့်မယ်နောက်ဟဒစ်စတိုတီယမလားရှိတယ် ကိယာမတ် niche အေးနဲ့နော်လူအချင်းချင်းရဲ့ပြက်တနာတွေထဲမှာနော်လူအချင်းချင်းရှင်းရမယ့်ကိစ္စတွေထဲမှာနော်အရင်ဆုံးရှင်းရမယ့်ကိစ္စကကိုယ်အိမ်ဒီဂျင်နဲ့ကို့ချားတွေကပြက်တနာအလัยထန်တော်ပါမအရင်ဆုံးရှင်းရမယ်နော်ဟာဒီသ်တော်တရားမှာလာရှိတယ်နော်အိမ်ဒီဂျင်တစ်ယောက်ကသူအိမ်ဒီဂျင်နဲ့ပတ်သက်ပြီးကိယာမတ်နေ့မှာအလ္လာဟ်စီမတိုင်တန်းမရတာအိုးရှင်ဆက်လဟာသာနော်အဲ့ဒီပုံကူကိုအလမီးပြီးပါအောင်ဘေးမှာအဂလကန်အနီဘဘဟု နော်ဝမနာအနိမအရုဖဟုနော်သူအားတဲ့သူ့ရဲ့တကပေါကူသူပိတ်ထားရနော်သူ့ရဲ့တကပေါကူသူပိတ်ထားရအမှန်တကယ်တော့သူဟာနော်အင်မတန်ပြေလေတဲ့သူတယောက်အင်မတန်ောက်ကိုပဲသူချွေဝတဲ့သူတယောက်ဒါမဲ့သူသူ့ရဲ့တကပေါကူလုံးဝပိတ်ထားရနော်သူ့တကကူကိုသူပိတ်ပြီးတော့နေတယ်ကိုဘေးမှာအိမ်နီးချင်းကတော်တော်လေးဒုက္ခရောက်နေတော့ကိုသူတန်းလေးလေးမငေ့ကြည့်ဘူးအလားတူကိုမီးပြီးပါအောင်အဲ့ဒီလိုသူ့ရဲ့အိမ်နီးချင်းက သူနပတဘီရောအလာရဲ့ထံတော်ပါမှာအဲ့ဒီလိုတိုင်တန်းရှောက်ထားနေမယ်ဒီနေ့ဂျင်းတဲ့ပသက်တဲ့ဟာဒီသတပုတ်ချရင်ကျွန်တော်တို့တွေတော်တော်အံ့ဩနေမယ်တော့ကီယာမတ်နိမှာအလာကလူတယောက်ကိုခေါ်မယ်ခေါ်ပြီးမေးမယ်ဟိဘန္တာတော့ငါရှင်ဗိုက်စားနေတဲ့အဲ့ဒီအချိန်အတင်းငါရှင်ကိုဘာမှလာမချွေဘူးငါရှင်အင်မတမောက်ကိုပဲကြီးငဲ့နေတဲ့အရင်အတင်းအဲ့ဒီအချိန်ငါရှင်စီကိုလာပြီးတော့ဘာမှမတိုက်ခဲ့ဘူး နော်ငါအရှင်နေမကောင်းဖြစ်နေတဲ့အချိန်အသင်လာပြီးတော့မမီးမြန်ခဲ့။အရိခဒီပန်တာအံဩသွားမယ်။နော်အလကုရှောက်ထားမယ်။အလ္လာကစားခြင်းတောက်ခြင်းနေမကောင်းဖြစ်ခြင်းညာနေကင်းစင်တဲ့အရှင်လေးနော်ဒဝဖြစ်တာလေအရိခအလ္လာအမိတ်ရှိမယ်။ဘေးအချိန်တော့အသင်အင်းကြီးချင်းငတ်မှုံနေတယ်။အသင်သူကိုသွားမချွေဘူး။နော် အတင်းတူကိုသွာမချေဘူးအကဲအတင်းတူကိုသွာပြီးတော့ကျွေးလိုက်မယ်ဆိုလို့ရှိရင်အဲ့ဒါငါငါအရှင်မြတ်ကိုအတင်းကျွေးတာနဲ့တူတူပဲအတင်းတူကိုသွာပြီးတိုက်လိုက်မယ်ဆိုရင်အဲ့ဒါငါအရှင်မြတ်ကိုတော့လာပြီးတော့တိုက်တာနဲ့တူတူပဲအတင်း သူနေမကောင်းတော့ဟာသွားပြီးအေယာသမေးမြမှုလုပ်လိုက်မယ်ဆိုလို့ရှင်အသင်ကအရှင်မြတ်ကိုလာပြီးအေယာသလောက်တာ ਨੇ တူတူပဲဒီတော့ကျွန်တော်တို့စဉ်းစားကြည့်အင်းနီးချင်းရဲ့ဝတ္ထရားကိုအလဘလောက်အတီခိုင်းနှိုင်းထားတယ်အလရှင်မတ်သခင်ကိုတော်တိုင်နဲ့အလခိုင်းနှိုင်းထားတယ်အလရှင်မတ်သခင်အပေါ်မှာထားမယ်ဝတ္ထရားတကယ့်တို့အလရှင်မတ်သခင်အမိရှိထားတယ်ဒါကြောင့်အင်းနီးချင်းအပေါ်မှာဝတ္ထရားမချီချင်းဟာဒါအင်မတန်ကြီးကျယ်တဲ့ဂုဏ်ာဖြစ်ချင်းပါနော်ဒါညင်းစရာမရှိပါဘူး အဲ့တော့အင်နီဂျင်နဲ့ပတ်သက်ပြီးဝိတရားတလောက်ကြီးကြဲတယ်ဆိုတော့เนาะအင်နီဂျင်ကဘယ်ပါတာဝင်ဆိုရင်ကျွန်တော်တို့ဝိတရားခြေပုံရပါလေမွတ်စလင်မှလားမွတ်စလင်မဟုတ်တဲ့အင်နီဂျင်အပုံမှာဝိတရားရှိလားကျွန်တော်တို့မှတ်ထားပါဟာဒီသ်တော်မှာအင်နီဂျင်နဲ့ပတ်သက်ပြီးဝိတရားနဲ့ပတ်သက်ပြီးလာရှိတယ်เนาะအဲ့ဒီဝိတရားနဲ့ပတ်သက်ပြီးလာရှိတယ်ဟာဒီသ်တိုင်းဟာဒီသ်တိုင်းမှာတမန်တော်မြတ်ကြီးဆလ္လာဝမ်မွတ်စလင်ယေလူကဲလ်မွတ်စလင်ယေလူတခုမှတမတော်မခွဲခြားတာဦးဒါကြောင့် ကိုယ့်အိမ်ကြီးချင်းကမွတ်စလင်ပဲဖြစ်ဖြစ်မွတ်စလင်မဟုတ်တဲ့သူပဲဖြစ်ဖြစ်အိမ်ကြီးချင်းနဲ့ပတ်သက်ပြီးကျွန်တော်တတ်သမှတ်တဲ့ဝတ္ထရားဂျီပွန်ဘူလိုအပ်တယ်เนาะဒါနဲ့ပတ်သက်ပြီးဆွာဟာဘာတွေကဥပမာလေးပဲပြခဲ့ဟာဒစ်အဗ္ဒူလာဘင်အိုမာရာဒီယ္လာလာဟူတာလာအန်ူတခင်ရဲ့ဂျွန်းတစ်ယောက်ကเนาะစိတ်တကောင်ကိုစဘာလှုပ်ပြီးတော့အဗ္ဒူလာဘင်အိုမာတခင်စီဟိုယူလာတော့အဗ္ဒူလာဘင်အိုမာတခင်ကအရိချောင်ကိုเนาะမပြောလေဆိုတော့အခုအရင်ဆုံးအသင်ဒီစိတ် တေကအသားတထုတ်နော်ငားရဲ့အိမ်ကြီးချင်းယဟူဒီနော်သူ့ရဲ့အိမ်ကိုတွားပြီးတော့အမြန်တွားပြီးတော့ပေးလိုက်အဗ္ဒူလာဘင်အိုမာကအရိဇဂါကိုတစ်ခါပြောတာမို့နှစ်ခါပြောတာမို့သုံးခါတောင်မှဇက်တိုက်ပြောနေတယ်နော်ငားအိမ်ကြီးချင်းယဟူဒီစီကိုအမြန်တွားပြီးလိုက်ငားငားအိမ်ကြီးချင်းယဟူဒီစီကိုအမြန်တွားပြီးလိုက်သုံးကြိမ်ဇက်တိုက်ပြောတော့အနားမှာရှိတဲ့လူတွေဟောထားပြီးတော့နော်အဗ္ဒူလာဘင်အိုမာတခင်ကိုမေးတယ်အဲဒင်ယဟူဒီနဲ့ပတ်သက်ပြီးဘာဖြစ်လို့ခဏခဏ ပြောနေရတာလေအဲ့ဒီအခါအဗ္ဒူလာဟ်ဘင်အိုမာရာဒီအလာဟူသာလာအနုတက enga ဘာဖြစ်ပြီးလဲဆိုတော့တမန်တော်မေဆလောဆမ်စီကနေဒီကောင်ကအိမ်ကြီးချင်းနဲ့ပတ်သက်တဲ့ဝတ်တရားကိုတလောက်အလေးနဲ့ထားပြီးတမန်တော်အမိတ်ရှိတာဒီကငါကြားခဲ့ရတယ်နော်ငါတခါတခါဒီလိုထင်မိတယ်ငါတီသွိုင်းအောင်နော်အိမ်ကြီးချင်းကိုအမွှေးမြမ်းပေးခဲ့ရမလားလို့ထင်မိတော့တမန်တော်မေဆလောဆမ်အိမ်ကြီးချင်းရဲ့ဝတ်တရားကိုများစွာပြောတော်မူလေးရှိတယ် ဒါကြောအစ္စလမ်တာဒနာဆွာဘာရီလထမှာအင်္မတမကိုပဲထုံးကားပြီးတော့အစ္စလမ်တာဒနာဟာနော်အရှိန်အဟုန်နဲ့ကိုနော်နေမီတွေတစ်ခုပြီးတစ်ခုကိုပြန့်နှံ့ပြီးတော့နော်နေမီတွေစတိုက်လိုလိုစတိုက်လိုလိုပြန်ပြန့်လာပြီးတော့အစ္စလမ်တာဒနာနေမီတိုင်းကိုရောက်လာတော့နော် အနောက်ဘက်နိုင်ငံတွေကယဟူဒီတွေနတ်ဆာနီတွေကတော်တော်လေးကိုမှတို့မခံမရပ်နိုင်ဖြစ်တယ်တို့တို့ဘက်ကနေတို့စုံတော့တေးတရှိုးတွေတို့လှုပ်ပြီးတော့မွတ်စလင်နေနဲ့ပတ်သက်ပြီးတို့စုံစမ်းတယ်အရင်လိုနဲ့အရင်ဘက်ကနေပြီးတော့ဒီလိုထောက်လမ်းကြီးစုံတော့တေးရောက်ယဟူဒီတယောက်ကရောက်လာရောက်လာပြီးမွတ်စလမန်နေအုပ်ချုပ်နေတဲ့မွတ်စလမန်နေရဲ့ပဝန်းကျင်ကိုသူရောက်လာရောက်လာပြီးသူမွတ်စလမန်နေနဲ့ပတ်သက်ပြီးအကဲခတ်မယ်လိလာမယ်မွတ်စလမန်နေကိုသူထောက်လမ်းမယ်အဲ့ဒီအခြေအနေတွေကိုတို့ကောင်းဆောင်လေးကိုလမ်းသတင်းပို့ အဲ့ဒီလိုနဲ့သူတရက်ရောက်လာတဲ့အချိန်ညဖက်ကြီးမော်စမ်အမျိုးတစ်မျိ आ, ုးသူရောက်လာရောက်တော့သူခီးပန်းတယ်ခီးပန်းပြီးတော့သူနော်ဘိုက်ကလည်းစာတော့ဆိုင်းတဆိုင်ကိုဝင်မိသူတွားပြီးစားတော့နော်အဲ့ဒီလိုနဲ့သူစားတော့ပြီးသွားတဲ့အခါကျတော့ဆိုင်းရှင်ကိုမေးတယ်နော်ဘယ်လောက်ကြာလဲမေးတဲ့အခါဆိုင်းရှင်ကနော်ခင်ဗျားစားတာပတ်စံပေးစရာမလိုတော့နော်အခုနလူတယောက်ရှင်းသွားတယ်နော်ဒီတော့သူအော်တယ်နော်ဒီမျိုးမှသူ ਨੇ တီးတဲ့သူတရားမှမရှိဘူး ဒီမျိုးမှတူမိတ်ဆွေရင်းနေတဲ့သူတရားမမှရှိဘူးဒီတော့ तू စားတာကိုဘသူကပတ်စံပြီးွားတာလဲအဲ့ဒီလိုနဲ့ तू ဆိုင်ရှင်ကိုမေးတော့ဆိုင်ရှင်ကပြောပြတယ်နော်အခုနလူတရားဟုတ်တဲ့ခင်မားနာမှာပဲထိုင်ပြီးတော့ तू စားတော့တာနော်အဲ့ဒီလိုနဲ့ तू ကစားပြီးတော့ပြီး ပါဆိုင်ချင်းနဲ့ကျွန်တော်ကိုပါပြောเลยဆိုရင်ကျွန်တော်နာမှာထိုင်စားနေတဲ့ဟူလူကိုကြည့်ရတာလူစိမ်းနဲ့တူတယ်။เนาะကျွန်တော်သူ့ကိုတစ်ခါမှဒီပဝင်ချင်းမှမမြင်ဘူး။ကြည့်ရတာသူခྱི་သွာဧည့်သည်တယောက်ပဲ။ဒီတော့ဧည့်သည်ဖြစ်တဲ့အပေါ်မှာเนาะသူ့နဲ့ပသက်ပြီးကျွန်တော်တို့ဝတ္ထရားရှိတဲ့သူ့ကိုဧကခံဖို့ဒီတော့သူစားတဲ့တောက်တဲ့ကွန်ကြစရိကျွန်တော်ပြီးခဲ့လိုက်မယ်။ဆိုပြီးတော့အဲ့ဒီလိုပြောပြီးပြတော့တေစာအတဲမေဆင်ကြီးနှောင်းများခင်များเนาะဒီတော့သူစဉ်းစားတော့အိုးမုဆလမန်ရဲ့ကိုခြင်းတရားဒါတော့တောင်မှကောင်းလိုက်တာ။ အဲ့ဒီလိုနဲ့ तू စဉ်းစားပြီးတော့ तू ဉာဏ်ဘတ်ဆိုတော့နော် तू မိအိမ်လေးတစ်ခုလို့တယ်မိထုံဖို့အတွက်အဲ့ဒီလိုနဲ့ तू အဲ့ဒါလေးဝယ်ပြီးတော့ तू နားတဲ့နေရာမှာသွားပြီးနားမယ်ဆိုတော့နော်အဲ့လိုနဲ့စိုင်းတဆိုင်ရောက်သွားတယ် ยาวต้าပြီးတော့အဲ့ဒီဆိုင်မှာသူအဲ့ဒီအားလေးဝဲတယ်ဝဲတဲ့အခါဆိုင်ရှင်ကနော်သူမိတယ်ဘာလို့ကြာလဲဆိုင်ရှင်ပြောတယ်တလောက်တလောက်ကြာသူအဲ့ဒီလောက်အဲ့ဒီလောက်ထုတ်လဲပြီးရောအဲ့ဒီဆိုင်ရှင်ကဘာပြောလဲဆိုတော့ဒီလိုလို့ပလာတယ်နော်ဒီ PC ကခင်ဗျာအရှိဆိုင်ရာတာဝဲလိုက်အဲ့ဒီအရှိဆိုင်မှာလည်းဒီစီးပဲနော်ဒီလောက်နေပဲခင်ဗျာဝဲရမှာခင်ဗျာကျွန်တော်စီကမဝဲနဲ့ဒီ PC ကိုခင်ဗျာအရှိဆိုင်ရာတာဝဲလိုက်ဒီလိုတရူတီက နော်အော်ဘီမီရခင်ဗျာဘာလို့ကျုပ်မရောဟာလဲ။နော်ခင်ဗျားမှာလေ PC ရှိနေတာပဲ။ခင်ဗျားတောင်းတဲ့ပတ်စံလေကျွန်တော်ပေးနေတာပဲ။အဲ့တော့ဆိုင်ရှင်ကပြန်ပြောတယ်မဟုတ်ဘူးတဲ့။ကျုပ်အင်ဂျင်စိုင်ကျုပ်အင်နာစိုင်။နော်အဲ့ဒီဆိုင်ရှင်ကသူ့မှာလေတာသည်မီတွေရှိတယ်။နော်ကျွန်တော်ကြည့်နေတဲ့ဒီနေ့သူ့ဆိုင်ကိုဝေးသူတော်တော်နည်းတဲ့။နော်သူကောင်းကောင်းမရောရောက်။ဒီတော့ကောင်းကောင်းမရောရတာသူဝင်းဝင်းနေသူတာသည်မီတွေ ရှိနေတဲ့အကကြတော့သူ့အတွက်အခက်အခဲဖြစ်လိမ့်ဒီတော့ DPC DC နဲ့ပဲအရင်မာလေးရမှာခင်ဗျာသူ့သွားပြီးအပိလိုက်ပါသူအဲ့ဒီလိုねအဲ့ဒီမြင်ကွင်းကိုကြည့်ပြီးသူနောက်ရက်ချက်ချင်းပြန်ထွက်လာတယ်เนาะသူသူ့ရဲ့ကောင်းဆောင်တွေကိုဒီလိုအကြောင်းကြာလိုက်တယ်မွတ်ဆလမန်တွေတဏျာပီးတဏျာသတိတာပီးသတိတာကိုအောင်းနိုင်နေတာမွတ်ဆလမန်တွေရဲ့အထူးကတော့ကြက်တူချင်းတရားတွေ၆ပဲလိဇာတဲ့မိတ်ဆွေနေတော့မြခင်ဗျာဒါကြောင့်ကျွန်တော်တို့အဲ့ဒီလို သောဟာဘာရီပြခဲ့ရကိုချင်းတရားတမရမြကြီးဆလောက်ဆမ်းလမ်းညုံကြီးခဲ့တဲ့ဒီကူချင်းတရားကိုလက်ခံထားပါကျွန်တော်တို့မွတ်ဆလမန်များရဲ့ပုံဝင်းခြင်းတစ်ခုမှာဘာသာကြားလာနေရင်အဲဒီဘာသာကြပျော်ရ နော်အဲ့ဒီဘာသာကြစိတ်ချမ်းသာရအဲ့ဒီဘာသာကြပြန်ပြီးတော့ချီကျူးမယ်နော်မွတ်ဆလမန်တွေဂျားထဲမှနေရတာတိတ်ကောင်းလိုက်တာမွတ်ဆလမန်တွေကတိတ်ပြီးတော့ကိုတိတတ်လိုက်တာနော်အဲ့ဒီဘာသာကြကမွတ်ဆလမန်တွေချီမုန်းကန်းကိုသူအချင်းချင်းအရှိမှသူပြန်ပြီးတော့ဖြ่นလိုက်မယ်ဒီနေ့ကျွန်တော်တို့ရဲ့အခြေအနေက တော်ကျွန်တော်တို့ဘာသာကြားခဏထအောင်တော်ကုအီမတ်ရှင်အချင်းချင်းအောင်မှအင်လိချင်းကိုကျွန်တော်တို့ခယူမဆိုင်အင်လိချင်းနဲ့ပတ်သက်ပြီးနည်းနည်းမှကျွန်တော်တို့ပရောဝမလို့နည်းနည်းမှကျွန်တော်တို့ကဲမလို့တော်ဘာသာခြားဆိုရင်တော့အဝိကြီးပဲတော့မှတ်ထားပါတမ်မုဆလမန်ကနေထိုင်မှုစနစ်မဟုတ်ဘူးဟာဇာဆူဖျန်စော်ရီရဟမတူလာအလိုက်တခင်ကြီးစီကိုလူတယောက်ကလာပြီးတော့မေးတယ်ဇူလုမ်ဆိုတာဘာကိုခေါ်တာလဲမတရားမှုဆိုတာဘာကိုခေါ်တာလဲ တိရော်ဆိုဖီယန်စော်ရီရ ahmatullah अलैह တခဲ nga နော်မတရားမှုရဲ့အချက်၄ချက်ကိုပြပြတယ်တိတ်မှတ်သားရအောင်နော်ဆရာကြီးတိဘီယန်ထဲမှာဒါလီကိုပဲထည့်သွင်းပြီးတော့အမိန့်ရှိတာနော်ကျွန်တော်တို့တိတ်ခုမှမှတ်သားရအောင်နော်အဲ့ဒီမတရားမှုရဲ့အချက်၄ချက်ရှိတယ်တဲ့နော်တစ်ချက်ပါလဲဆိုရင် นอดูตะยกก็ตัวตาวเนี่ยอะลายะตันโดปามาละผ่นไป damage ตูมีบะอั่วตัวตาวหมดตูมีตัวมีบะนำแมไก่มีตัวตัวมาตาวสวยอินดาซุลุมเบดามันเตยะลุกดาเบนอนอกตะชักกอรานกาวๆผั่ดตะกอรานกูกาวๆผั่ดปาเลียนเนี่ยตะตะแยกกูตูนออายะตมองตะเตย่าลောက်ตูตีลาวะมะลุกบูสวยอินดาซุลุมลุกดาเบดาตูมันเตย่ามุจุลอนาเบนอกตะชักกา နော်ပလီရေရောက်လာတယ်ပလီရေကိုရောက်လာပြီး तू नमस नराकत လောက်တော न न ့မဖတ်ပဲနဲ့ပြန်ထွက်သွားတဲ့ဆိုရင်ဒါလေးပဲ तू မတရားမှုကျွလွန် nabla ကပစတန်တို့ခုအနာဖျက်သွားတယ်နော်ကပစန်အနာဖျက်သွားတယ်သူဘီမဲ့နည်းနည်းလေးဖျက်ရပြီးတော့တည်သူတွေအတွက်အီစာလီဆောကမပူကေဘူးဆိုရင်ဒါမှ तू မတရားမှုကျွလွန် nabla နော်အာလင်းဖြစ်တယ် နော်သူရဲ့ရရွာမှာသူအာလင်အဖြစ်နဲ့သူနေနေတဲ့အာလင်တယောက်ဖြစ်တယ်ဒါမဲ့သူရဲ့ရရွာကလူတွေကိုသူဘာမှသာသနာပြင်တာပြန်ပြီးမပူချဘူးမတင်ပီးဘူးဆိုရင်ဒါမှတရားမှုကျွလွန်တာပဲနော်ဒီတိုင်းပဲလူနှစ်ယောက်နော်လူနှစ်ယောက်လမ်းအတူသွားတယ်ခရီးအတူသွားတယ်နော်တူတူတူသူတို့သွားကြတယ်ဒါမဲ့တယောက်နဲ့တယောက်မိတောင်မဆက်နော်တယောက်နဲ့တယောက်နော်သူဘယ်သူလဲကိုဘယ်သူလဲဘာမှမိတ်ဆက်ပြီးမပြောပြဘဲနဲ့တီးတီးပဲနေရဲဆိုရင်ဒါမှတရားမှုကျွလွန်တာပဲ နော်ဒီတိုင်းမဲ့လူတယောက်နော်ဂျိုမာနီမှာသူမျိုးကြီးမှာရှိနေတဲ့မျိုးမှာဂျိုမာနမတ်ဖတ်လို့ရတယ်မျိုးမှာရှိနေပါလျက်နဲ့ဂျိုမာမဖတ်ပဲနေတယ်ဒါမှတရားမှုကျွလွန်နာပဲနော်ကိုယ့်ရဲ့ညီနောင်မွတ်စလင်တယောက်ကကိုကိုဒါဝတ်ပေးတယ်ဖိတ်ခေါ်မှုတစ်ခုပြုလုပ်တာကိုဘာအကြောင်းပြချက်မှမရှိဘဲနဲ့ငင်းဆန်တယ်ဆိုလို့ရှင်အဲ့ဒါမတရားမှုကျွလွန်နာပဲ နော်အင်တာမကူပဲအရွေကောင်းကိုဖျက်တမ်းနေတယ်။တော့ဒါပေမဲ့ပညာနဲ့နှဲမှမတင်လိုက်ဘူးဆိုရင်ဒါမှတရားမှုကျူလွန်နာပဲ။နောက်ဆုံးအချက်ကလည်းဆိုတော့ကိုကိုတိုင်းပိုက်ပြည့်အောင်စားတယ်။ဒါပေမဲ့အိင်းကြီးချင်းစားလုံးမွတ်သိမ့်နေတော့ကိုနန်းထဲမှာကြီးယူမဆိုင်ဘူးဆိုရင်အရာမတရားမှုကျူလွန်နာပဲ။တရက်အစွားဘာတဘာကနော်အိင်းကြီးချင်းနဲ့ပတ်သက်တဲ့ဝတ္ထရားတွေဘာတွေရှိလဲတမန်တော်ကိုရှောက်ထားတော့ တမန်မဆလေ Lust ာဆမ <slowly> <as> get <gettable> ်အဖြေပေးတယ်လုံးဝအသေးစိတ်ပဲเนาะဒီအသေးစိတ်တင်ပြပြီကျွန်တော်ညီကုန်းချုပ်เนาะရရစူလလာမာဟက်ကူဂျာရီအလ္လဟကျွန်တော်အပေါ်မှာတဲ့အင်းဒီချင်းနဲ့ပတ်သက်တဲ့ကျွန်တော်ရဲ့အင်းဒီချင်းနဲ့ပတ်သက်တဲ့ဝတ္တရားပါရှိလေတမန်မဆလောဆမ်အမိရှိတဲ့အင်မာဒီတောအူတာတဟူเนาะအကယ်၍အင်းဒီးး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 း နောရှိုင်ရသဟူအကေအင်းနီဂျင်ကိုယ်လွန်သွားတဲ့ဆိုရင်သူ့ရဲ့ကျနာစာမှာတွားပြီးပါဝင်ရနောအင်းနစ်တကာရသကာအကာရဒတ်အကာရတဟူအကေအင်းနီဂျင်ကကိုယ်စီမှာလာပြီးတော့နောပတ်စံချီးတယ်ဆိုလို့ရှိရင်ကိုနိုင်တဲ့လို့သူ့ကိုချီးရမယ်နောချီးပေးရမယ်နောဝအင်းဥရရစတာတဟူအင်းနီဂျင်မှာဝတ်ဖို့အဝိအဆာမရှိဘူးဆိုရင်သူ့ကိုအဝိအဆာပေးရမယ်ဝအင်းအစဝါဘူခိုင်ရွန်ဟန္နတဟူ နော်အကေအိင်းဒီချင်းအိမ်မှာပျောစရာတွေဝမ်းမြောက်စရာတွေဖြစ်နေတယ်။နော်အိင်းဒီချင်းအိမ်မှာနော်ကောင်းခြင်းတွေဖြစ်နေတယ်ဆိုလို့ရှိရင်အိင်းဒီချင်းကိုတွားပြီးတော့ဂုံယူကြောင်းဝမ်းမြောက်ကြောင်းတွားပြီးတော့ပြောရ။နော်အိင်းဒီချင်းအိမ်မှာဥမားဖြစ်အိင်းဒီချင်းအိမ်ကနော်သားသမီးကနော်ဆိုင်းဝဲအောင်ဝါတယ်အိင်းဒီချင်းအိမ်ကသားသမီးကတခခုအောင်မြင်မှုအောင်မြင်တာဖြစ်သွားတယ်။ဒါမို့ဆိုရင်အိင်းဒီချင်းကနော်အိအဲကိုအိင်းဒီချင်းကအဆင်ပြေနေတယ်ဆိုရင်သူ့ကိုဝမ်းမြောက်ကြောင်းဝမ်းသာကြောင်းတွားပြီးတော့ပြောရ။ وإن أصابت مصيبة ازيته အငယ်အင်းကြီးကတော့ကဲမှာရှိတယ်ဆိုရင်သူ့ကိုတော်ပြီးတော့ဖြေးသိပ်ပြရဝလာတရဖာဘီနာအကာဖာကဘီနာဟီဖာတသုတ္တအလိဟီရီဟ်နော်အင်းကြီးရဲ့အင်းကိုပိတ်သွားအောင်ကိုရဲ့နှာယံကိုမမြင်တင်ရအင်းကြီးအင်းကိုလင်းဝင်လိထွက်တိပိတ်သွားတဲ့အထိကိုရဲ့နှာယံကိုမမြင်တင်ရဘူးဝလာတုအဇီဟီဘီရီဟ် की तरीका الا ان تغرف له منها نو ကုတ်ရဲ့ဟင်းဦးရေကအနှမ်းကြောင့်အင်းကြီးကိုဒုက္ခမရောက်စေနဲ့ န <descon altro> <agę> <go> ော်နမှုစိဒီလိုလှုပ်လိုက်ကိုဟင်းအိုးတွေကအင်နီဂျင်အတွက်လေပဲဝီစုတကူထုတ်ပြီးတော့အင်နီဂျင်ကိုသွားပြီးတော့ပေးလိုက်လေစာအတဲမိတ်စင်ကြီးနောက်မရခင်ဗျာရိုဒီဟာဒီစ်မှာတမရမျာကြီးဆက်လောက်ဆင်အင်နီဂျင်နဲ့ပတ်သက်တဲ့ဝတ္ထရားအသေးစိတ်ကိုတမတော်အမိတ်ရှိထားတယ်တော့ကျွန်တော်အခုဒီအင်နီဂျင်နဲ့ပတ်သက်တဲ့ဝတ္ထရားတွေကိုအသေးစိတ်ကျွန်တော်ဟာဒီစတอรี่ကနေဒီဘရန်လေးကိုနော်ကျွန်တော်တင်ပြရတဲ့အကြောင်းရင်းကဘာလဲဆိုရင်နော်အခုဂျုံဆောင်နေရတဲ့အခြေအနေအနေထားကျွန်တော်တို့အားလုံးသိကြတယ် နော်ကျွန်တော်တို့မြန်မာပြည်မှာပထမတစ်ခါကျုံပြီးသွားပြီ။နော်ဒီလိုမျိုးပဲဆိုင်းတွေအလုံးပိတ်သွားတဲ့လုပ်ငန်းတွေတော်တော်များများရပ်သွားတယ်။နော်လူတွေအိမ်လေးရနေအိမ်ပြင်မထွက်ကြတော့။နော်အဲ့ဒီအချိန်လွန်ခဲ့တဲ့လ ీల ပိုင်းလောက်ကနော်အဲ့ဒီအချိန်တုန်းကတော့မာရှာလာတော်တော်များများကုញီမှုတွေလှူတန်းမှုတွေဖြစ်လာတော့နော်တော်တော်များများနေရာတွေမှာအဆင်ပြေသွားကြတယ်။အများကြီးလက်လုံလက်စားတွေဝင်ဝင်မရှိတဲ့သူတွေအဲ့တော့နော်ရိတ်ခါလီတွေဖူးဖူးလုံးလုံးရပ်သွားကြတယ်။ နော်အခုねအဲ့ဒီလိုねအခုနောက်ပိုင်းမှပြန်ပြီးတော့လုပ်နေတဲ့နှလားလောက်ကပြန်အဆင်ပြေတဲ့အားလုံးအလုပ်တွေပြန်လဲဖတ်ပြီးတော့အခုနောက်တစ်ချိန်ပြန်ပြီးတော့ဒီနော်ဒီယောဂါကတစ်ချိန်နောက်တကြော့ပြန်ပြီးပြန်နှံလာတယ်ပြန်နှံလာတော့အခုအားလုံးတည်နေကြတဲ့မြင်နေကြတဲ့အတိုင်းပဲရန်ကုန်မြို့ကတော်တော်များများနေရာတချို့ကုန်ပြီးလုပ်ငန်းတွေရပ်ကုန်ပြီးလူတွေအိမ်တွေကနေအိမ်ပြန်မထွက်တော့ဘူး ဒီတော့ဒီ యోగ ာလည်းအချိန်ချင်းလာနေတော့နော်အလူတန်းလိုရတဲ့သူတွေလည်းပဲနော်နည်းနည်းဟိုပန်းကုံကြณีလောက်ပြီးဒါကြောင့်ကျွန်တော်တို့ဒီအချိန်မှာနော်ဟိုဘသူတွေများလူကြမလဲဆိုတာကိုကျွန်တော်တို့ခန့်မှန်းထားလိုက်ခုအိမ်နီးချင်းကိုကိုကိုယူဆိုင်ပါနော်မွတ်ဆလမတ်นี่ခုပတ်ဝန်းကျင်ကိုအိမ်နီးချင်းကိုကိုကိုယူဆိုင်တဲ့ဆိုရင်နော်ကျွန်တော်တို့လုံးလောက်တယ် ဒီစားတဲ့မေစည်နီနောင်များခင်များเนาะအနေဆုံးတလောက်တော <laughs> ့ကြည်ကို uniqueItems ပူရှံတယ်ကို uniqueItems လုံလောက်တဲ့ပြည့်စုံတယ်ခုပဝင်ချိန်အင်းဒီပဲနဲ့နေလေကိုတိုက်ထဲမှအစိမ်းမပြည့်တဲ့အင်းရှိလားကိုလန်းတဲ့မှာသိတ်ချိုးတင့်နေတဲ့အင်းရှိလားဒါကကိုလိလာကြည့်ပါလိလာပြီးတော့ပေးတင်ပေးထိုက်တဲ့သူတွေကိုလက်မဏိစတန်းကျွန်တော်တို့ပြီးပါကိုမိသားစုစားဖို့အတွက် နော်ကျွန်တော်တို့စံတအိတ်သွားဝယ်တယ်ဆိုရင်နော်ကျွန်တော်တို့အဲ့ဒီထဲကစံတအိတ်မှ24ပြီပါမယ်ဟုတ်တယ်မလားဒီတော့အဲ့ဒီထဲက34ပြီလောက်ထုတ်ပြီးတော့အစိမ်မပြည့်တဲ့အိမ်ကိုသွားပေးလိုက်အဲ့ဒီအိမ်ဘလောက်ဝန်သာသွားမလဲဘလောက်ပျော်သွားမလဲ န <N> ော်ဒီတော့ကိုလေးပဲဒီ3 4ပြီလောက်ပေးလိုက်လို့ဘာမှကြီးကြီးမားမာ न, းဆုံရှုံသွားမှာမဟုတ်ဘူးဒီတော့ကိုမိသားစုအတွက်ကိုအိမ်အတွက်ဝေချမ်းတဲ့ကဲရေကပဲပူပူရှာရှာလေးဝေချမ်းပြီးတော့နော်အဲ့ဒီအဆင်ပြေတဲ့အိမ်လေးချွတ်တဲ့အိမ်လေးကိုသွားပြီးတော့ကိုနိုင်တဲ့လောက်နော်ဆန်နိုင်ဆန်စီးနိုင်စီကိုပတ်ဆန်နိုင်ပတ်ဆန်အဲ့ဒီလို့ပေးလိုက်မှဆိုရင်နော်တို့တွေ၄၄လည်းအဆင်ပြေသွားမယ်ဒီလိုချက်တဲတဲ့ကလာကိုတို့တွေလည်းစိတ် မချင်းချက်ပဲနဲ့ဒုက္ခမရောက်ပဲနဲ့เนาะ၆၆လေးလေးဖြတ်သန်းနိုင်သွားပါလိမ့်မယ်။ဒါကြောင့်ကျွန်တော်တို့ကိုရှရီယတ်ကပိထ ारे ဝိတ္တရာတစ်ခုပဲကိုယ့်ရဲ့အင်းကြီးချင်းကိုကိုယ်ကယူဆိုင်ကားမယ်။ဒါကြောင့်ကျွန်တော်တို့တွေเนาะကိုယ်အဆင်ပြေတယ်ကိုယ်လုံလောက်တယ်ဆိုယုံနေတဲ့တင်ပဲမတင်းတိမ်ပါနဲ့။เนาะဒီလိုလဲမဟုတ်နဲ့။เนาะငါးศีလာဖွင့်ပြောပြီးဘသူတောင်းမလဲတောင်းနေသူကိုပေးမယ်။အဲ့ဒီလိုလဲပဲမဟုတ်။เนาะ တောင်းတဲ့လာတောင်းမှပြတဲ့အထိကျွန်တော်တို့မဆောင်ပါနဲ့။နော်အနေထားတကူဆိုတော့ကိုပုံဝန်းကျင်ရဲ့အနေထားတကူဆိုတာနော်ကိုဒီနေရာမှာနေတာကိုကြားလာပြီ။နော်နှိမ့်မနေတော့နော်ဒီပုံဝန်းကျင်ရဲ့လူတစ်ယောက်တယောက်အကြောင်းသိတယ်။ဘသူပါလှုပ်လှုပ်လဲဆိုတာလဲကောင်းကောင်းသိတယ်ဆိုရင်သူ့အိမ်ရဲ့အနေထားဆိုတော့ကိုခံမှန်းလို့ရပါတယ်။ကိုခံမှန်းလို့ရပါတယ်။နော်ဘသူမှစိတ်ဆိုးမှာမဟုတ်ကိုတို့ပေးလိုက်လို့နော်အဲ့ဒီအတွက်ကြောင်းမလို့ပြီးပါနော်ပြီးပါကမ်းပါ နော်ကျွန်တော်တို့ဒီနော်ဟိုရမ်ဆန်လာမှာလှူတန်းရအောင်မဟုတ်ပါဘူး။နော်ဒီလိုအချိန်မှလည်းပဲနော်ကိုယ်မှာပူပူရှန်ရှန်ရှိနေလေဆိုရင်ကျွန်တော်တို့အလှူတန်းနေလုပ်ပါ။အလှရှင်မတကင်အားလူအပ်တဲ့အချိန်မှလှူတန်းမှုအလားပို့လို့တောင်မှနှက်သက်တယ်။အလှရှင်မတကင်အဲ့ဒီအစားကျွန်တော်တို့ကို နောက်တစ်ပောင်းဆိုကနေအစဉ်ပြေမှုတွေမျ आ, ားစွာများစွာခြိမိတော်မူလိုက်မိမယ်အလရှင်မသက်ခင်ကျွန်တော်တို့အာလုံကိုလိုင်းနာနိုင်တဲ့တော်ဖစ်စွာခြိမိပစ်နာတော်မူပါစေအာမင်းဝအာခေရတဝါနာအန်နလ်ဟမ်ဒူလ illah ရ బ్బ ิลအာလမင်း